อ่ะเดี๋ยวเนี่ยเปล่าแล้วก็เลยว่าจรว่าก้าเนี่ยย้ายดิฮาตาเลยย้ายดิไอ้ชินเลยย้ายดรามาเลยย้ายดิโหดําไม่ขัดตาเจ้าหมอย้ายละได้ก้าเนี่ยจรย้ายละได้โรแมนดรามาดิดรามาเนี่ยก็ไม่ตัดไม่ลาวฮาตาเลยเว้ยโหดดิขยีตัวรู้จริงเลยด่าจรย้ายจ่ายอยู่อ้ายละได้ก้าเนี่ยมาป่าดิแล้วเจ้ามากระโลงยิมมานะก้ารู้ไอ้ก้าตัวรู้จริงด่าตีจ่ายเลยโรแมนดรามาเสร็จไอ้ก้าเนี่ยจรหมอย้ายไม่ลาวเลยเนาะย้ายตาย้ายด
ဆိုလို့ရှိရင်တော့အဲ့လိုမလုပ်တော့ဘူးပေါ့နော်မလုပ်တော့ဆိုတော့ကျွန်တော်လည်းအဲ့လိုဖတာနည်းတော့နည်းပဲဒါပေမဲ့ပါတော့ပေါင်းပါပဲအဲ့ဒီအပြစ်မှာမှကျွန်တော်ပြောရမလဲပုံမှန်မဟုတ်တဲ့အဲ့ကျွန်တော်နှစ်လပိုင်းမှာဆိုတာရေခဲတာမှတော့ရေခွေးရှိတယ်အဲ့လိုဇက်တွေနောက်အဲ့လိုဇလန်းကောင်းတဲ့ဇက်တွေအဲ့လိုတွေရေးပြီးတော့ရိုက်ဖို့ရှိတာပဲ။ပြောချင်တာတော့ကျွန်တော်တို့ကအကောင်းဆုံးစူးစမ်းပြီးတော့တည်ဆောက်နေပါတယ်။အားပေးပါလို့ပြောချင်ပါတယ်။နောက်ရုပ်ရှင်တွေလည်းအဲ့ဒရမ်မကားလေးတွေတင်ပေးပါလို့ပြောချင်ပါတယ်။စူတော်မေးတဲ့ပုံမှာတော့အချင်းနှုတ်မိပါတယ်။ဒါပေမဲ့အကယ်မီကတော့တကယ်ချောက်ဖို့ပေါင်းပါတယ်နော်။အဲ့လိုမှန်တာရင်းမှထဲ့တာပြီးမရလို့ရှိရင်ခံလက်ခံစားရတယ်အချက်လက်ကွဲတယ်။အဲ့လိုသင်ခန်းစာလည်းအများကြီးလည်းအကုန်လုံးရအောင်မှာပါ။အဲ့တော့ကျွန်တော်တို့ပေါ့ပေါ့ပါပဲထားတယ်။ဟိုဒီနေ့မှဟုတ်တယ်ကားရတော့ပါတော့ပါတာပေါ့နော်ဟုတ်စီယုံကဒါအကဲပြက်စင်စံအဲလူကြီးတွေပေါ့နော်ဟိုပြင်တော့ရအောင်ဘောလို့ဟုတ်လို့ပါတယ်လေးနော်ဟိုသူဆိုလို့ရှိရင်လည်းအကားလေးကရက်ချစ်ဖို့ကောင်းတယ်သူကာရက်တာပေါ့နော်အဲ့လိုရန်ချစ်ဖို့ကောင်းတယ်ဒါနောက်ပိုင်းမှာဒါဒရမ်မာနဲ့စက်သိန်းထားတဲ့ကားပေါ့ဟုတ်ကျွန်တော်တော့ဟိုဘယ်လိုပြောအောင်လဲသူတို့ရှင်ကြာပြီကကျွန်တော်တေးဥဆောင်စားလို့ထဲကကျွန်တော်ဘေးမှာရှိနေတာပေါ့နော်တော်တော်ပြင်မှာလူမိုက်လားပါလားလို့ကျွန်တော်လည်းမသိဘူးအဓိကတော့ကျွန်တော်နားမှာရောက်တယ်ဒါအားလုံးကျွန်တော်ညီကိုလိုမိသားစုလိုပဲခင်နေဆိုတော့သူ့ကိုလည်းကျွန်တော်လူမိုက်လို့လည်းမမြင်ဘူးဟိုဘလောက်ဟိုဖြစ်ဖြစ်လည်းလူမိုက်ပုံလည်းမပေါက်ပါဘူးဟိုသူကသူတော့မိုက်တာပေါ့နော်ဟိုကျွန်တော်တော့အဲ့လိုလည်းမရှိပါဘူးဗျဒါအကုန်လုံးတော်တော်များတော့ဘယ်လိုပဲဖြစ်ဖြစ်ပါဟုတ်ပါတော့ကျွန်တော်လက်အလေးရောသတိတော့ထားမိတယ်တော်တော်များများအနုပညာလောကတွေဝင်ရောက်လာလို့ရှိရင်စိတ်လေးတွေပြောင်းလာကြတယ်ပေါ့နော်အဲ့ပြောတာဆိုတာနေရာထိုင်တာအစဒီမှာလည်းလူပေါင်းစုံပေါ့နော်တကယ်အများနဲ့ဆက်ဆံရတဲ့အခါကျတော့စိတ်ဓာတ်တွေလည်းတိမ်မွေ့လာတယ်အဲ့လိုလေးပေါ့အဲ့ဒီလိုဒါသူတို့လည်းကြာပြီပေါ့နော်ကျွန်တော်တေးဥဆောင်စားလို့ထဲရောက်ဆိုလို့ရှိရင်ဒီလောကတွေမှာနေရာကြာပြီအဲ့လိုဆိုတော့အဲလိုပေါ့နေကြတာတော့လည်းပုံစံလေးပြောင်းလာတာပေါ့ကွာကျွန်တော်တို့မိသားစုလိုပဲသဘောထားပါတယ်လို့ပေါ်ကံပြောဆိုတာဟိုပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့နေစဉ်ပုံမှန်နေရပါပဲဟိုရိုက်ခွင်းရှိတယ်ပေါ့နော်ကျွန်တော်မနေ့10နာရီ17နာရီလောက်ဆိုရင်ဒါရှူတင်ရောက်ပြီပြီးလို့ရှိရင်ကျွန်တော်တို့6နာရီလောက်ပုံမှန်ရှူတင်မှာပေါ့နော်နိုင်စင်းပါရင်17 17လည်းဖြစ်မယ်ကျွန်တော်ဆိုလိုချင်တာကကျွန်တော်မိသားစုနဲ့ကျွန်တော်တွေ့ရတဲ့အချိန်နဲ့ဒီရုပ်ရှင်ပေါ့နော်ရောဂါသားတွေနဲ့တွေ့ရတဲ့အချိန်ကပိုပြီးတော့များတယ်အဲ့လိုဆိုတော့ကျွန်တော်အိမ်မှာဆိုလို့ရှိရင်ဒီခါနိုင်စင်းပါလို့ရှိရင်ကျွန်တော်အိတ်ချိန်ပဲရှိတာဗျာကျွန်တော်မိသားစုနဲ့တော့ကျွန်တော်တိတ်မတွေ့ဘူးဒီရုပ်ရှင်ရောဂါသားတွေနဲ့ပိုတွေ့ဖြစ်တယ်အဲ့တော့အကုန်လုံးကပိုပြီးတော့တန်ရုံးစင်တွေဖြစ်နေကြတာပေါ့နော်ဟုတ်ကျွန်တော်ကတော့မိသားစုလိုပဲအကုန်လုံးသဘောထားပါတယ်